အားလုံးပဲမင်္ဂလာပါရှင်တက်တက်လေးဖြစ်ပါတယ်ဒီနေ့ကဆိုရင်တော့ခေါ်ချေဆိုရဲပေါ့နော်ကျုံးလေးကိုတွားပြီးတော့ငါးတော့မြပါဖြစ်ပါတယ်ကျုံးလေးကိုတွားဖို့တော့ပေါ့နော်သူကရေအောက်လိုင်ကောင်ကိုလည်းဖျက်ရတယ်ပြီးတော့တောင်ဖောက်လိုင်ကောင်ကိုလည်းဖျက်ရတယ်ပြီးတော့တရားတွေကိုလည်းဖျက်ရတယ်ပေါ့နော်အနာရီခွဲအထိကားမောင်းပြီးတဲ့အခါမှာတော့အခုလိုမျိုးလှပတဲ့ကျုံးလေးကိုရောက်ရှိလာမှာဖြစ်ပါတယ်ရှင်ငါးများတဲ့တွေကို၄ချောင်းတိတိပေါ့နော်ငါးမြမှာဆိုလို့နေရာစုံမှာအခုလိုမျိုးတက်ဆင်ထားတာဖြစ်ပါတယ်ဒီတစ်ခါသွားတဲ့ငါးမြစကန်ကတအားလာတယ်ပေါ့နော်ရေကတော်တော်တန့်နေရေကိုချီစိမ့်နေတာအောက်က jellyfish လေးတွေသွားနေတာဆိုမြင်ရရှင်ဝါသနာရှင်အဆင့်ဖြစ်တဲ့အခါကျတော့ငါးမြတယ်နဲ့သူမြောက်ကိုမရိုက်မိအောင်လို့ပေါ့နော်အထူးသတိထားရတယ်ရှင်တောင်ပြင်မြောက်ကိုရောက်တယ်ပေါ့နော်လေကတအားကျန်းတဲ့အတွက်ကကျတော့တယောက်ထဲဟိုမှာဒုက္ခတွေများနေရဖြစ်ပါတယ်အရင်တော့ငါးမြတာကိုလွယ်လေးထင်ထားခဲ့တာပေါ့နော်ဒါပေမဲ့တကယ်ကျတော့တအားခက်ခဲတယ်ရှင်လေယာလေးတအားတိုက်တယ်ပေါ့နော်လေတိုက်ရင်ငါးမထွက်ဘူးဒါပေမဲ့ရောက်လက်စနေဆိုတော့ပေါ့နော်အဆုံးထိတော့စူးစမ်းကြည့်ရမယ်ပင်လယ်လေးကိုခုလို3နာရီတိတိအတိုက်ခံပြီးရတော့မှာတော့အခုငါးလေးတကောင်ဖမ်းလို့ရတယ်ရှင်ကိုရီးယားမှာပေါ့နော်ဥပဒေအရဖမ်းလို့ရတဲ့ငါးဆိုင်ရှိတယ်ဖမ်းလို့မရတဲ့ငါးဆိုင်ရှိတယ်ပေါ့နော်ဒီငါးလေးကတော့ဖမ်းလို့ရတဲ့ငါးဆိုင်ပါငါဖမ်းပြီးတော့ဗောနော်မျောလင်းချက်လေးရှိလာတယ်ဆိုပြီးတော့နောက်တဲ့အချိန်3နာရီတိတိထိုင်ပြီးမြားပါသေးတယ်ရှင်ဖုန်းနဲ့တိတ်မလာဘူးနော်အပြင်မှာဆိုတအားလာတယ်ဒီကြော်လေဒါကတော့ညနေ6နာရီကျော်တယ်မြင်ခွင့်ဗောနော်6နာရီထိဒီမှာကမမောင်သေးဘူးဗောနော်မမောင်သေးဘူးဖြစ်တယ်ဒါပေမဲ့ငါကတော့တကောင်လေးရက်သွားတယ်ဗောနော်ဆက်မမီတော့ဘူးရှင်ဒါကတော့6နာရီခွဲမြင်ခွင့်ဖြစ်ပါတယ်နေရာလေးတဖြည်းဖြည်းနဲ့ဝင်လာပြီဆိုတော့ဆက်မမြားပဲနဲ့ပြန်မှုအတွက်ဆုံးဖြတ်လိုက်ပါတယ်ဒါထားတဲ့ငါးလေးကိုလည်းတကောင်လေးဆိုပြန်လွှတ်လိုက်ပါတယ်အတူတူမှာနောက်တစ်ခါငါးမြားဖို့လာမယ်ဆိုရင်ဘာတွေပြင်ဆင်ရမလဲဆိုတာစဉ်းစားနေတာပါယုံမလားတော့မသိဘူးဒါ9နာရီဗောနော်ည9နာရီရဲ့မြင်ခွင့်မှာရှင်ဒါကတော့ပြန်ခီးလေးပေါ့နော်ည9နာရီခွဲရဲ့အပြန်ခီးလေးဖြစ်ပါတယ်အခုလိုမျိုးကြည့်ရှုပေးတဲ့တယောက်ချင်းစီကိုအထူးကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာလည်းပြန်ပြီးတွေ့ဆုံမယ်ရှင်အားလုံးကိုနှုတ်ဆက်ခဲ့ပါတယ်တတား